Fresh to the max. ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Friends ဂျင်ယူအသစ်ကဖိန်ဖရီဖြစ်လို့ကျန်းမာရေးနဲ့ညှို့စေတယ်။တောက်ကြည့်လိုက်ပါ Friends ဂျင်ယူအသစ်မြန်မာလူငယ်တွေဥဆောင်ပြီးအကောင့်ထည့်ဖို့တဲ့ OK ပါလူမှုကွန်ရက်စာမျက်နှာကိုစက်တင်ဘာ29ရက်နေ့ကချက်ထရီယန်ဟိုတယ်မှာမိတ်ဆက်လိုက်ပါတယ်။လက်ရှိမြန်မာနိုင်ငံမှာ Facebook လူမှုကွန်ရက်စာမျက်နှာကိုအသုံးများနေတာဖြစ်ပြီးဒီလိုလူသုံးများတဲ့စီးပွားရေးအရာကောင်းမွန်လာတဲ့လူမှုကွန်ရက်စာမျက်နှာတွေနေရာကိုဈေးကွက်ဝင်ယူနိုင်မှု OK ပါ Social Network ကကြိုးပမ်းလာတာဖြစ်ပါတယ်။ဒီနောက်ပိုင်းမှာ Social Network တွေအားလည်းအကျိုးစီးပွားဖြစ်ထွန်းနေပေါ့။မြန်မာနိုင်ငံမှာလည်းအရှိန်မှာလည်းဓာကြီးပဲပေါ်ခဲ့ပြီးပါပြီ။ဒီအချိန်ကလည်းကျွန်တော်တို့ကချိန်ကောင်းလို့ကျွန်တော်ယူဆတဲ့အတွက်ဒီအချိန်မှာစပြီး launch လုပ်ကြတာ။ဒါပေမဲ့လုပ်သွားတာတော့ကျွန်တော်တော်တော်မြန်ပါတယ်။ကျွန်တော်တို့ team ကလည်းတော်တော် strong ဖြစ်တော့ခက်မြန်မြန်လည်းပဲကျွန်တော်စပြတာ။ Facebook လိုပဲပေါ့နော်။ပေါက်လာပေါ့လူတွေများသုံးဖို့လေ။လူတွေများသုံးမှပဲကျွန်တော်တို့ကအလုပ်ဖြစ်မှာပေါ့နော်။အဲကျွန်တော်တို့ကတော့ဟိုပါပေါ့အခုလောလောဆယ်ကျွန်တော်တို့လုပ်မဲ့ကျဲမှာဒါပေမဲ့ Facebook ကိုရှင်မှုဆိုတာတက်ပေါ့နော်ကိုယ့်အနေကိုဒီ social network နောက်တစ်ခုအနေနဲ့ရပ်တည်နိုင်ဖို့ကျွန်တော်တို့အရင်စူးစမ်းအောင်ပေါ့နော်အဲနိုင်ငံခြားမှာလည်းဒီရှိပါတယ် Facebook တစ်ခုတည်းမဟုတ်ဒါပေမဲ့ Latin speaking countries တွေမှာ Latin ဘာသာရပ်နဲ့လုပ်နေတဲ့ social network တွေအဲဒါကျွန်တော်တို့ကမသိအောင်နော်ကိုယ့်အနေသူကရှိပြီးသား market share ကိုဖွဲ့ယူထားတဲ့လူရှိအဲတော့ကျွန်တော်တို့ဒီထဲမှာမှ social network တွေရှိတဲ့အထက်မှာပါနည်းနည်းလေးခွဲယူနိုင်ဖို့ဆိုရင်ရွေးချက်နဲ့ပေါ့နော်လောလောဆယ်တော့စလုပ်။ OK ပါ social network ကိုစက်တင်ဘာလ29ရက်နေ့မှာစတင်အကောင့်ဖွင့်သုံးစွဲနိုင်မှာဖြစ်ပြီးစီးပွားရေးလူမှုရေးနိုင်ငံရေးအမှုပညာနဲ့သက်ဆိုင်တဲ့ page တွေလည်းဖွင့်နိုင်မှာဖြစ်ပေမဲ့ video upload လုပ်ဖို့တော့အချိန်တစ်ခုစောင့်ရအောင်မှာဖြစ်ပါတယ်။ OK ပါအနေနဲ့လက်တလုံးမှာတော့အမေဆုံးမှာ server ထားတိဆောက်ထားပေမဲ့မကြခင်မှာကိုယ်ပိုင် data center ထားနိုင်ဖို့လှုပ်ဆောင်နေတာဖြစ်ပါတယ်။ဒီအရုပ်တုံးကြည့်ပါတုံးကြည့်ပြီးတော့အဆင်မပြေတာရှိရင်လည်းကျွန်တော်တို့ကို feedback ပေးလို့ရပါတယ်လူများများတုံးပါမယ်ကျွန်တော်တို့ကအဆင်ပြေပါပေါ့နော်အဲတော့ကျွန်တော်တို့ရဲ့ UI check ကတော့လူတိုင်းနှိပါးကိုတုံးစေချင်တာပါမြန်မာနိုင်ငံမှာရှိတဲ့လူအားလုံးတုံးရင်တော့ကောင်းလို့နော်ဗီဒီယိုမြတ်တော့ဗီဒီယို upload လုပ်လို့မရသေးတာဗီဒီယို upload လုပ်လို့မရဆိုတော့ကျွန်တော်တို့မှာ error အချို့ဟာလေးတွေဒီ file size ကြီးွားတဲ့အတွက် error တက်ထားတာလေးရှိအဲတော့ beta version လောက်ထားတဲ့အချိန်မှာလောလောဆယ်ဗီဒီယိုမရသေးဘူးဟိုဗီဒီယို upload လုပ်လိုက်တယ် error တွေတက်တယ်အဲ့လိုမျိုးမဖြစ်စေချင်သေးတဲ့အတွက်ကျွန်တော်တို့ကလောလောဆယ်ခဏလေးဒီ function ကိုပိတ်ထားတယ်အဲ့တော့ဒီ function ကဖွင့်ပေးလိုက်ရင်ရတယ်အဲ့မဲ့ကျွန်တော်တို့ဘက်က ready ဖြစ်တော့မှပဲကျွန်တော်တို့ဖွင့်မယ်အဲ့ဒါလည်းသိမကြဘူးနောက်ဆက်ရလောက်ဆိုကျွန်တော်တို့ဗီဒီယို upload လုပ်လို့ရတယ်ဒါပေမဲ့အဲ့အချိန်မှာလည်း error လေးတွေရှိနိုင်တယ်ဘာလို့ဆိုကျွန်တော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ beta version ဆိုပြီးတော့ပဲ launch လုပ်တာပေါ့နော်အဲ့တော့ဂျာထဲမှာကျွန်တော်တို့ develop လုပ်ရမယ့်အားလေးတွေရှိနေတယ်